လာပါအထမတန်းသမိုင်းပါတာရဲ့ကကြိုဆိုပါတယ်အခန်းနှစ်ကဘာသမိုင်ကဘာသမိုင်းမှာခေါင်းစဉ်ကြီး6ခုရှိပါတယ်ကကြီးပထမကဘာစစ်ခါခွေဆိုရှယ်လေးနိုင်ငံပေါ်ပေါ်လာခြင်းခါငယ်အမျိုးသားလှုပ်ရှားမှုခါကြီးဖက်ဆစ်စနစ်ငါဒုတိယကဘာစစ်နဲ့စလုံးအာဆီယံအရှိတောင်အာရှနိုင်ငံများအတင်းတို့ဖြစ်ပါတယ်ဒုတိယကဘာစစ်1939ခုနဲ့1945ခုလစ်လာတဲ့အခါမှာခေါင်းစဉ်3ခုရှိပါမယ်နံပါတ်1စစ်ဖြစ်ရသည့်အကြောင်းရင်းများနံပါတ်2စစ်ဤအကျိုးသက်ရောက်မှုများနဲ့နံပါတ်3ကဘာကုလသမဂ္ဂအဖွဲ့တို့ဖြစ်ပါတယ်ကဘာကုလသမဂ္ဂအဖွဲ့မှာခေါင်းစဉ်3ခုရှိပါတယ်ပေါ်ပေါ်ပလာဘုံရည်ရွယ်ချက်များနဲ့ဖွဲ့စည်းပုံဖြစ်ပါတယ်ဒီနေ့လည်လာမဲ့ခေါင်းစဉ်ကဖွဲ့စည်းပုံဖြစ်ပါတယ်။ကမ္ဘာကုလသမဂ္ဂအဖွဲ့မှာအဖွဲ့ကြီး6ဖွဲ့ရှိပါတယ်။နံပါတ်1အထွေထွေညီလာခံ General Assembly နံပါတ်2လုံခြုံရေးကောင်စီ Security Council နံပါတ်3အပြည်ပြည်ဆိုင်ရာတရားရုံး International Court of Justice နံပါတ်4စီးပွားရေးနဲ့လူမှုရေးကောင်စီ Economic and Social Council နံပါတ်5ကိုလိုနီကြီးကြပ်ရေးကောင်စီ Trusteeship Council နံပါတ်6အထွေထွေအတွင်းရေးမှုချုပ်ရုံး Secretariatဖြစ်ပါတယ်။အထွေထွေညီလာခံကိုအနည်းဆုံးတစ်နှစ်လျှင်တစ်ကြိမ်ကျင်းပပါတယ်။ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတိုင်းကကိုယ်စားလှယ်တွေတက်ရောက်ခွင့်ရရှိပြီးတော့တနိုင်ငံကိုတမဲပေးခွင့်ရှိပါတယ်။တာမန်ကိစ္စရပ်တွေကိုမဲအနေများနဲ့ဆုံးဖြတ်ပြီးအထူးကိစ္စရပ်တွေကိုတော့မဲရဲ့3ပုံ2ပုံအများစုနဲ့ဆုံးဖြတ်ပါတယ်။ညီလာခံကအဖွဲ့ဝင်နိုင်ငံများရဲ့ဆန္ဒသဘောထားကိုဖော်ထုတ်ရမှာနေရာဖြစ်ပါတယ်။ညီလာခံထောက်ခံမှုကအလွန်အလေးနဲ့ရှိပါတယ်။လုံခြုံရေးကောင်စီကတော့ကုလသမဂ္ဂမှာရှိတဲ့အနာအရှိဆုံးအဖွဲ့ဖြစ်ပါတယ်။အဖွဲ့ဝင်17ဦးပါဝင်ပြီးတော့အမြဲတမ်းအဖွဲ့ဝင်နဲ့ယာယီအလှည့်ကျအဖွဲ့ဝင်ဆိုပြီး2မျိုးရှိပါတယ်။အမြဲတမ်းအဖွဲ့ဝင်တွေကတော့အမေရိကန်၊အင်္ဂလန်၊ပြင်သစ်၊ရုရှားနဲ့တရုတ်နိုင်ငံတို့ဖြစ်ပါတယ်။အလှည့်ကျအဖွဲ့ဝင်တွေကိုအထွေထွေညီလာခံကရွေးချယ်တင်မြှောက်ပြီးယာတူးသက်တမ်းကတော့2နှစ်ဖြစ်ပါတယ်။ကိစ္စရပ်တွေကိုဆွေးနွေးဆုံးဖြတ်ရမှာအဖွဲ့ဝင်နိုင်ငံတွေကတနိုင်ငံတမဲပေးခွင့်ရှိပေမဲ့လည်းအမြဲတမ်းအဖွဲ့ဝင်နိုင်ငံကြီး9နိုင်ငံကတော့ဗီတိုအာဏာကိုကျင့်သုံးပြီးကန့်ကွက်မဲ့တမဲတဲ့အဆိုတွေကိုပယ်ချနိုင်စွမ်းရှိပါတယ်။အဓိကတာဝန်တွေကတော့အဖွဲ့ဝင်နိုင်ငံတို့ရဲ့လုံခြုံရေးနဲ့ငြိမ်းချမ်းရေးကိုထိန်းသိမ်းဖို့အတွက်ဖြစ်ပါတယ်။အပြည်ပြည်ဆိုင်ရာတရားရုံးချုပ်မှာတော့တရားသူကြီး15ဦးပါဝင်ပါတယ်။အဲ့ဒီတရားသူကြီးတွေကိုလုံခြုံရေးကောင်စီနဲ့အထွေထွေညီလာခံတို့ကတီးကြားလွတ်လပ်စွာရွေးချယ်တင်မြှောက်ပေးကြပါတယ်။တရားသူကြီးရဲ့ယာထုတက်တာကတော့6နှစ်ဖြစ်ပါတယ်။ကမ္ဘာကုလသမဂ္ဂအဖွဲ့ဝင်နိုင်ငံအချင်းချင်းအငင်းပွားတဲ့အခါမှာတရားရုံးချုပ်ကိုဦးတိုက်လျှောက်ရတဲ့အမှုတွေကိုစစ်ဆေးစီရင်ပေးရပါတယ်။အဆုံးဖြတ်မပေးနိုင်တဲ့ကိစ္စအရက်တွေကိုတော့လုံခြုံရေးကောင်စီကိုတင်ပြပေးရပါတယ်။စီးပွားရေးနဲ့လူမျိုးရေးကောင်စီမှာတော့အဖွဲ့ဝင်54ဦးပါဝင်ပါတယ်။အဖွဲ့ဝင်တွေကိုအထွေထွေညီလာခံကရွေးချယ်တင်မြှောက်ပြီးယာထုတက်တန်းက3နှစ်ဖြစ်ပါတယ်။တာဝန်ဝတ္တရားတွေကတော့အပြည်ပြည်ဆိုင်ရာစီးပွားရေးလူမှုရေးငင်းချေးမှုနဲ့ကျန်းမာရေးတိုးတက်ဖွံ့ဖြိုးရေးလှုံ့ဆော်ဖို့အတွက်ဖြစ်ပါတယ်။အထူးအဖွဲ့အခွဲ Specialized Agency တွေဖွဲ့စည်းထားပါလေ။အပြည်ပြည်ဆိုင်ရာအလုပ်သမားအဖွဲ့ ILO International Labor Organization စာနာရိတ်ခါနဲ့စိုက်ပျိုးရေးအဖွဲ့ FAO Food and Agriculture Organization ပညာရေးသိပ္ပံနဲ့ငင်းချေးမှုအဖွဲ့ UNESCO United NationsEducational Scientific and Cultural Organization ပြည်နယ်ထူထောင်ရေးနှင့်တိုးတက်ရေးဘဏ် IBRD International Bank for Reconstruction and Development နောက်တစ်မျိုး World Bank လို့လည်းခေါ်ပါတယ်အပြည်ပြည်ဆိုင်ရာငွေကြေးရန်ပုံငွေအဖွဲ့ IMF International Monetary Fund ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO World Health Organization Trusteeship Councilကိုလိုနီကြီးကြပ်ရေးကောင်စီသူကစစ်ရှုံးနိုင်ငံတွေကပိုင်ဆိုင်ခဲ့ပြီးတော့ကိုယ်ပိုင်အုပ်ချုပ်ရေးပေးဖို့မသင့်လျော်သေးတဲ့ကိုလိုနီနယ်မြေများကိုကြီးကြပ်ပေးရပါတယ်ဒီကောင်စီကကြီးကြပ်တဲ့နယ်အသီးသီးရဲ့တိုးတက်မှုအခြေအနေတွေကို20အထွေထွေညီလာခံကိုအစီရင်ခံပေးရပါတယ်ဒီနေရာမှာ update လေးတစ်ခုကတော့1994ခုနှစ်နောက်ဆုံးကိုလိုနီနိုင်ငံပလောင်နိုင်ငံကလွတ်လပ်ရေးရရှိသွားပြီးကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်လာတဲ့အခါမှာတော့Trusteeship Council Colony ကြီးကြပ်ရေးကောင်စီဟာ inactive အသက်မဝင်တော့ဘဲနဲ့ဟိုကပေါ့နော်လောလောဆယ်ခေတ္တရန်နာထားတဲ့
အပေါ်ကဌာနတစ်ခုဖြစ်ပါတယ်အတွင်းရေးမှုချုပ်ရုံးမှာဆိုရင်တော့အတွင်းရေးမှုချုပ်ကတော့အကြီးအကဲဖြစ်ပါတယ်အတွင်းရေးမှုချုပ်ကိုလုံခြုံရေးကောင်စီရဲ့ထောက်ခံချက်နဲ့အထွေထွေညီလာခံကရွေးချယ်တင်မြှောက်ပေးရပါတယ်အတွင်းရေးမှုချုပ်ကကမ္ဘာ့ကုလသမဂ္ဂအဖွဲ့ရဲ့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးနှစ်စဉ်အထွေထွေညီလာခံကိုအစီရင်ခံပေးရပါတယ်ငြိမ်းချမ်းရေးနဲ့လုံခြုံရေးကိုထိခိုက်မယ်လို့ယူဆရတဲ့ပြဿနာတွေကိုလုံခြုံရေးကောင်စီကိုတင်ပြပေးရပါတယ်တာဝန်ဝတ္တရားတွေဆောင်ရွက်ရမှာဘယ်လိုက်မှုမရှိဘဲနဲ့ဆောင်ရွက်ခဲ့ရပါတယ်အထွေထွေအတွင်းရေးမှုချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့သူတွေကတော့ Trivelli 1946ခုနှစ်1952 Dag Hammarskjöld 1953ခုနှစ်1967မြန်မာနိုင်ငံကဦးသက်1968ခုနှစ်1981 Quet Wah Hai 1982ခုနှစ်1981ဟာဗီယာပယ်ရစ်ဒီကွေလီယာ1982ခုနှစ်1992ဘူထရော့စ်ဂါလီ1992ခုနှစ်1996သူကတော့တက်တန်းအတူဆုံးတာဝန်ထမ်းဆောင်ခဲ့ရတဲ့အတွင်းရေးမှူးချုပ်ဖြစ်ပါတယ်ကိုဗီအာနန်1999ခုနှစ်2006ခုနှစ်အထိဘန်ကီမွန်2009ခုနှစ်2016ခုနှစ်အထိအန်တိုနီယိုဂူဒါရက်စ2019ခုနှစ်နေ့ယနေ့အထိဖြစ်ပါတယ်အခန်းနှစ်ကမ္ဘာသမိုင်းငါဒုတိယကမ္ဘာစစ်ကမ္ဘာကုလသမဂ္ဂအဖွဲ့ရဲ့အဖွဲ့အစည်းပုံဒီမှာပြပါပြီခေါင်းစဉ်ဖြစ်တဲ့စာလုံးအာဆီယံအရှေ့တောင်အာရှနိုင်ငံများအသင်းအချောင်းကိုနောက်သင်ခန်းစာမှာလေ့လာကြမှာဖြစ်ပါတယ်